ဟုတ်ပါပါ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 ဟု
วันนั้นที่เอาทูดีบ้างก็ฟรายดีที่เอาทูกันเนาะของไรกันเนาะเล็กวันมาพี có mi có lấy để nó cô lá cô quán ô bà vậy có lấy để nó玩奥巴别。高米，高来着，那玩哪？玩奥巴别。วันน่าสาบไปชาวบีจะลงพาวาพี่เดี๋ยวดูวันพี่ตัวบับบีแกวันน่าสาบจะลงพาวิโอแต่มาจะตัวบับบีตรีวันพี่ตัวบับบีวันน่าเสกคนเนี่ยเจ้ามาเลยวันตรีบับบีวันตรีบับเอาเลยเดี๋ยวน้อ two three พี่ตัวบับบี้ Friday รูดมาเจ้าบับบี้ two three บับบี้ three two บ่ดูไปแล้วขนาดมีอะไรตรีจูบับยะไม่ยอมจีบเลยดูเขาเราคุณเราคนเนี้ยกูไปดีเราเราชอบวันเราวันหน้าเนาะก้องไล่เดาเนาะกูลากูมาดูมาอยู่ไปดูเซมิเนาะดูตรีบับยะเนาะวันหน้าเราต้องมากูลากูโน่นนั่นมาบับยะเนาะดูตรีบับยะยัยยัยก้องเลยจ้ะเนาะ three two บาที่ใหญ่ก้องมาเนาะวันหน้าวันหน้าจะมาจะตัวแบบนี้ four two แบบเนี้ยก้องเลยเดี๋ยวเนาะกูลากูกูลากูเย่ก้องสกี้ยาตะเกียวรับยาขาเลยดีลงใจว่าก้องเนี่ยเนาะเกกูลากูโน่นั่นมาวันน่ารู้เลี้ยมาป่ะพี่จังแค่ดอกจมูกเลยเส้นมันบิลลูกันเนาะกูก้องมีก็เดี๋ยวเนาะวันน่าโฟนดูป่ะพี่ที่เวทีเราเกวันน่ารู้น่ารับยาเราตาเลยพี่เนาะมาเลยเลยเนี่ยเอาจีมาโรครูว่าเก๋โกลาโกงเย่กันจริงโรไปมาจอดพี่เด็ดด้วยไฟจูพี่ตัวบาบีเนาะวันนารูตั้มตั้มบาบีไฟจูไฟจูเก๋เสร็จจูพี่ตัวบีเนาะพี่ตัวบีเนาะวันนารูเช้ามาฟรายเดย์รูนั่มมาบ้านเนาะฉันรู้พูดไม่ทราบกันมาเราวันนั้นไปกัดเสกูพูดนะเนาะเสกูเรา
ဝနာတွေများတယ်ကိုရီးယားတော့ချင်းချင်းနဲ့ထောက်ထောင်နေနိုင်ငံရဲ့နော်စစ်တူပါဗျာနော်ဒါတော့ရေယိုးပါပါလို့မလို့ပါနော်စားပြဝနာအကြိုက်ဝနာအောက်တို့အကြိုက်တို့ Friday အကြိုက်တို့ဝနာတို့ပုံစားပါမယ်ဗျာနော်ဘာလို့လဲဝနာချုပ်တွေပါလာမှာလေလုံးလုံးကိုတို့ဒီနေ့တွေပို့ပို့ပေါ့နော်ဒါမှလိုင်းလုံးတော့ကဲဒီစစ်ပါကောင်းလိုက်တာเนาะ62ပါเนาะ62နှစ်ယောက်ချင်းမှာတော့ကျွန်တော်တို့ခရုံနဲ့ဘွားကြတော့ကျွန်တော်တို့ဘွားတော့အာနေနဲ့တာမယ်လို့မြင်တယ်เนาะဘာလို့လဲဆိုတော့ပါချင်းနေပါချင်းကြံချင်းနေအများကြီးလိုက်လုံးနေတယ်ခရုံကြောက်တဘူးတခိုက်ဖြစ်သွားတယ်เนาะဘာလို့လဲဆိုတော့လိုက်ထောင်ရတာလဲအန်းနေပဲเนาะဘာလို့လဲဆိုတော့ရှေ့တုန်းနောက်ဆုံးတွေကအလွတ်လောက်မှာလေးနဲ့ကိုလာကုန်လို့ကြာမိပြီကောင်းဒီဘွဲတော့တနုတ်ကုန်းမှာဆက်တော့ကုန်နေကောင်းလိုက်တာတော့ဝနာစစ်တူးပါဗျာကိုထွေးနိုင်ရေတဲပွဲတော့မကြံတော့ဘူးကိုကြီးသူတို့ဒါဆက်ပွဲတွေဗျာနော်ဒီဒီနှစ်နှစ်တွေကိုကျော်တီးရဲ့ခြေမများဘူးဗျာလေတဲခြေကတသိန်းတသောင်းနဲ့ခတ်တာသူတို့ဒီပွဲစဉ်ခြေမများဘူးအမှန်ကန်တယ်နော်တူးစစ်ပါအဲပွဲတော့တန်တရားဖြစ်စရာမလိုဘူးဗျာနော်တူးစစ်ပါဗျာโอเค Friday ซาเป้ไปโจ้เลยเนาะ sit 2ป่ะเปีย sit 2ป่ะก๋องมีก๋องไล่ตาเนาะโกละกงดู sit ป่ะเปียเดี๋ยวไม่ได้เลยซะokay friday sabit cha chin de long pao wi no 3 sit ba bya 3 sit friday ye sabit de tot tor yu kali nai no pwe ro friday do nei nge ta me lo myin na no 3 sit ba bya pao ma ba pao ma ba okay friday sabit nen nen le we wa no ko la kong ji a kan de khu be ya de no nei na bo ko so so yi a lu le pyo ma yaw no da tu ye a tet ywe ne di tan ni ko za na ma te u lo myin na no ba lo le so ကောင်းလိုက်တာเนาะကိုလာကုံ3 sit ပါဗျာเนาะကိုလာကုံကဟိုဟိုကိုကျေးရဝနာရကိုချပါအေးဟိုတပောက်နိုင်တပောက်ဝနာမှာအော်ဘယ်နဲ့လဲကျွန်တော်ကျွန်တော်နဲ့လဲမြန်ဖိုင်နိုင်ဝနာတပောက်နိုင်တက်ကတာတာကြက်ကြက်နေတာအေးကောင်းပါเนาะဝနာမင်းရဘူးလားကျွန်ရအော်ဘယ်ရဖိုင်ရဒါပြီကဲဒါပြီเนาะကျွန်တော်တို့အဖိုင်နိုင်ပွဲတပွဲရှိပါတယ်เนาะကျွန်တော်တို့ဝနာရကို6ပေါက်ရေကိုကြိတ်ရေဒီဘက်ကတော့အွန်ပိုင်ဂျွန်ဆော့ဖရိုက်ဒေးစပိတ်ဖွင့်စပိတ်ကဝနာကိုသူအဲစပိတ်ဖွင့်လားလားအေးရစပိတ်ဖွင့်လားဟောဂျွန်ဆော့စပိတ်ပိတ်ပါတယ်နော်ကြံတဲ့လူတို့လို့ရပါတယ်ပြီးတော့ဘွတ်ဘွတ်ရှိမယ်နော်ကိုကြိုက်တဲ့လူတက်လို့ရတယ်နော်ဒါမဲ့တပောက်ပဲနှိုက်ရမှာပါနော်ဟိုဘက်ကဝနာပဲတိုက်ပဲပေါ့နော်ကျွန်တော်မြင်တာတော့ဒီဘက်ကတော့ဂျွန်ဆော့နှိုက်မလားအွန်ပိုင်နှိုက်မလားမသိဘူးဘယ်လိုနဲ့နဲ့တော့တယောက်ပဲနှိုက်ရမှာနော်ဒါလေးတော့စီမစီကန်လေးပြပတ်ထားပါနော်ကိုကြိတ်ရ6ပွဲ6ပွဲအဖိုင်နိုင်ပွဲရှိရေနော်ကျွန်တော်စားပြီးအပိတ်နဲ့ပေါင်းလိုက်တာနော်ကိုလာကို10ပေါ့နော်အဲ့ရပိုက်ပြလောက်လဲ9ပိတ်10လား10လားကျွန်စောကျွန်စောပိုက်9ပိတ်ပြလောက်ပိုက်9လေး10 9ပိတ်10ဟုတ်လားလေးကောင်းလိုက်တာနော်ဝနာကဲပိုက်9ပိတ်10နဲ့ပွဲရှိပဲနော်ဒီပွဲပြီးနော်အဖိုင်နိုင်ပွဲတကယ်လို့ဒီပွဲတော့ကြည့်ကောင်းမယ်ဗျတို့တမီးကုချီတို့ကဲဒီဘက်ဘင်းတော့ဝန်သားချင်းနေနော်အားလုံး 7-3 ပါနော်ဝနာတို့ခုနှစ်မှတ် Friday တို့ကိုလာကုံတို့သုံးမှတ်ပါဗျာနိုင်ပွဲပါ6ပါအဲတပင်းတောင်းနေကောင်းလိုက်တာနော်ကိုလာကုံ3-7ပါโอเคပါမင်္ဂလာပါကိုသနာဦးလာယူပါကောင်းလိုက်တာနော်ဝနာ73ပါ73ပါအဲ့ဘောလီဘောပုတ်လာမှားနေငါဘောလီဘောတမုတ်လာလို့ဒါပါအေးကောင်းလိုက်တာနော်ကိုလာကို37ပါ37ပါအေးရုပ်ပဇာမြန်
ောင်းလိုက်တာเนาะဝဏကွာကြီးတို့ခရုကိုထွေးနေရင်ညီငယ်ကျွန်စောခဏခဏအပိတ်ခံရတယ်တော့ဒါကြေးစားဖြစ်နေလို့ကိုเนาะကြေးစားလို့ကဲအေးနိုင်ရဲ့ဂွေမှာဆိုက်ဘက်ဒလုံးပေါက်သွားပြီเนาะပွဲကောင်းနေကြီးရဲ့အေး3နဲ့စိုက်ချဲပြီเนาะဟုတ်ကဲ့ပါเนาะတို့ပွဲကောင်းနေကြီးရင်တော့တော့ပြနေတယ်ဘယ်ဖုန်းလို့လောက်တာပြပါเนาะအဲ့ဆက်ပြီးဝေးသွားရနော်ကောင်းလိုက်တာနော်ဝဏအေးပြီဗောဟုတ်တယ်ဗျာနော်3 8ပါညီလေးရဲထောင်းပေးလွင့်နေကိုရေနော်ရဲထောင်းလိုက်ဆိုချာလိုက်ကိုရေလွင့်နေနော်ကျွန်တော်ဘေးမှာရှိပါတယ်ဗျာလွင့်နေတယ်နော်ကိုရေဟာဒီစားပြပိုက်မကြုံဘူးနော်ကိုလာကုံကကိုလာကုံပါပဲကဲကိုလာကုံကြီးပါဝနစားပြတလုံးပဲတရက်တော့မခံလိုက်ဘူးပြန်နော်ကိုလာကုံရဲ့အနိုင်ရ93ပါဗျာ93ပါကဲဝနစားပေးကိုလာကုံကြီးမှာထပ်ပေါက်ပြန်ပြီနော်တန်း3ပါဗျတန်း3ပါ3တန်းပါဗျနော်ရဲထောင်းလိုက်ရှာကြည့်တယ်ဟုတ်တယ်ကွေ Facebook မှာ search bar မှာရိုက်လိုက်တော့ရဲထောင်းဆိုအင်္ဂလိပ်လိုနော်ရိုက်လိုက်ရပါတယ်ဖရိုင်ဒေးစားပေးပိုက်မကြော်ပါဘူးညနော်ဟုတ်တယ်နောက်တဲ့ဆက်ပွဲရှိရနော်ကိုဒါပြီးခတ်မှာနော်အဖိုက်နိုင်ပွဲရှိပါတယ်မိပြီကဲပြတ်ပါဦးခတ်မယ်လို့ပြောတယ်ဂျွန်စောပြောတာမဟုတ်လေချိန်ပိုင်းမပေါဘူးလေဂျွန်စောရဲ့အောင်ပိုင်ရဲ့ဖရိုင်ဒေးရဲ့ဒီဘက်ကတော့6ပေါက်ဝဏကိုကြိတ်အဖိုက်နိုင်ဒါမဲ့အနိုင်ကတယောက်ပဲနဲ့ကြော်တာဘယ်သူကြော်ကြော်ဟဲ့ကျွန်တော်နေတဝက်လောက်ကုန်မဟုတ်ဘူးနိုင်ခွဲကူလာကုန်မှာပဲနိုင်ခွဲလောက်ပဲခံနေတယ်သူ့ရဲ့အနိုင်ကကောင်းလိုက်တာနော် 11-3 ပါဗျာကောင်းလိုက်တာနော်ကူလာကုန်3-11ပါ3-11ပါကောင်းလိုက်တာနော်ဝဏ11-3ပါကောင်းလိုက်တာဗျာကောင်းလိုက်တာနော်ဝဏကဲဟာဟန်ကလောက်6ပေါက်ကတော့ဟိုဘက်ကိုရိပြီဗျာနော်ကဲဝနာရဲ့စာပေကတော့ကိုလာကုံကြီးမှာတလုံးပေါက်ပြီးတော့တမတ်ထက်တက်ပြန်ပြီ12-3ပါဗျာနော်12-3ပေါ့ကောင်းလိုက်တယ်နော်စာပေကဲဟုတ် 3 ဖြစ်သွားပြီနော်ဝနာရဲ့ပါဝါတွေကတော့တော်တော်ကြီးကိုသွားနေတယ်ဗျနော်ပိုင်9ပဲရှင်းမှာဟုတ် 3 ပါဗျာကိုလာကုံနာမည်ပြောမှပြောတယ်မရသေးဘူးဟုတ်တယ်ကွေဟုတ်ကဲ့ကိုဆိုင်ရေးမင်္ဂလာပါအကူကြီး3ဟုတ်ပါပြီเนาะအမကတော့တော်တော်ကွာဟသွားတယ်ဗျာเนาะဒါတော့စပိတ်နှစ်ဖက်ယူပါပါမလို့ပါเนาะစပိတ်အဖွင့်ဆိုတော့လွယ်ဘူးဗျာကဲကို6ပေါက်ရဲ့ဖနက်နဲ့ဘွားတက်ပုတ်တာတော့ကိုဘက်ကိုပဲပုံမိရယ်ဗျာเนาะ Friday တို့ကောင်းလိုက်တယ်မိယူကကဲစင်တယ်ဗျာเนาะဟုတ်ဖိုးပါဗျာဟုတ်ဖိုးပါဟုတ်တယ်เนาะကဲဒါပြီးတော့ကျွန်တော်တို့အဖိုက်နိုင်ပွဲကြံပါသေးတယ်เนาะ
ကိုချက်ရဲ့ရှောက်ပေါက်ရဲ့ဝနရဲ့ကိုဘက်က Friday ဂျွန်စောအောင်ပိုင်စာပေကတော့ဂျွန်စောစာပေမပါပါဘူးဗျဂျွန်စောစာပေပိတ်ပါတယ်အနိုင်ကတယောက်ပဲနိုင်မှာပါနော်ကြော်တာဘဒူကြော်လို့ရပါတယ်အနိုင်ကတယောက်ပဲနိုင်မှာဟိုဘက်ကဂျွန်စောနိုင်နိုင်အောင်ပိုင်နိုင်နိုင် Friday နိုင်နိုင်နော်ဒီဘက်ကတော့ကျွန်တော်ထင်တယ်ဝနပဲနိုင်မလားကိုချောက်ပေါက်ဟုတ်ပါဘူးဝနပဲနိုင်မှာပါနော်တယောက်တည်းဆိုကိုချောက်ပေါက်နိုင်လို့မရပါဘူးကိုချောက်ပေါက်ကိုချောက်ပေါက်ကတော့ချုပ်ပိတ်ပွဲနော်ကွယ်ဖိုင်နယ်ပွဲရှိတယ်ကဲဝနစားပိတ်တလုံးထပ်ပေါက်ပြီးရော point 4ဖြစ်သွားပြီဗျာနော်ဆွေတုံရဖိုက်တာဝနရဲ့ဟုတ်ကဲ့ကိုနေဝင်းသူရေးဆက်တော့ယူလိုက်ယူလိုက်ကဲပြီးဆုံးပါနော်15မဲ့4မဲ့နဲ့ဝနကို6ပေါက်တူကတော့တူတူပွဲမှာတော့ကိုလာကုံတို့အနိုင်ရရှိပါနော်။ကဲ၊ကဲအဖိုင်နိုင်ပွဲလာမယ်နော်။လိုက်လေးချခွင့်ပြုပါအောင်မယ်နော်။အဖိုင်နိုင်ပွဲကတော့ကျွန်တော်တို့အနိုင်ကတယောက်ပဲနိုင်ရမှာနော်။ကိုဘက်ကလည်းတယောက်နိုင်ဒီဘက်ကလည်းတယောက်နိုင်အဲ့ဒါလေးတော့သတိထားပြပါနော်။ပြီးတော့ဂျွန်စောစားပစ်မပါဘူးဗျာနော်။ကျွန်တော်တို့ကပ်ပချင်းတွေပါမရေးဟိုမှားပြီးရေးခဲတည်ရှိတော့နားလည်းပြပါနော်။ဂျွန်စောစားပစ်ပိတ်ပါတယ်။အနိုင်ကတော့တယောက်နိုင်ပါအဖိုင်နိုင် open ပွဲပါနော်။အားလုံးပဲကျေးဇူးပါလိုက်လေးချလိုက်ပါအောင်မယ်နော်။အဲရာသူတွေကောင်းနေပြီဟုတ်တယ်ကိုကြီးရာသူတွေလည်းကောင်းတယ်ဒီနေ့တော့ကောင်းတယ်ဆိုမှကိုကြီးပြောမရဘူးနော်မိုးလေးကနည်းနည်းအုံလာပြီကဲအားလုံးကျေးဇူးပါနော်ပြန်တက်ခဲ့ပါမယ်မှကိုထူးနော်အားလုံးကျေးဇူးပါနော်လိုက်လေး